အခောက်ကူမျိုးမှာစီကံပြတ်မော်တော်ဆိုင်ကယ်တွေရင်းတွေကိုဖမ်းဆီးအရေးယူတော့မယ်လို့သိရပါတယ်။ဥမြင့်နိုင်သတင်းပေးပို့ထားပါတယ်ရှင်။ပခောက်ကူမျိုးမှာစီကံမဲ့ရင်းတွေကိုအခုဧပြီလ၁ရက်နေ့ကနေ၈ရက်နေ့အထိတက်ဆိုင်ရာတာဝန်ရှိသူတွေကရင်းစီကံလမ်းစီကံပညာပေးကာလအဖြစ်စီကံမဲ့ရင်းတွေကိုဖမ်းဆီးပညာပေးခဲ့ပါတယ်။အခုဧပြီလ၂၅ရက်တနင်္လာနေ့ကစပြီးစီကံမဲ့ရင်းတွေကိုဖမ်းဆီးအရေးယူတော့မယ်လို့သိရပါတယ်။ဒါကျွန်တော်တို့တရနေ့ရတော့ရှင်းရနေပြီပညာပေးခဲ့ပြီဖြစ်ပါတယ်ပေးခဲ့ပြီဖြစ်တဲ့အတွက်ကြောင့်မလို့25ရက်နေ့တနင်္လာနေ့ရစပြီးတော့မှဒါကျွန်တော်တို့ဒါရေးသိမ်းကိန်းနဲ့ပတ်သက်ပြီးတော့မှဒါအရေးယူဆောင်ရွက်မှုကိုစတင်မှာဖြစ်ပါတယ်အခုဒီချိန်ဖမ်းဆီးရမှာဆိုင်ငယ်စီးသူတွေကိုအုတ်ထုတ်အဓိကထားဖမ်းဆီးအရေးယူသွားမှာဖြစ်ပြီးနောက်ကာလတွေမှာတဖြည်းဖြည်းပြည်သူတွေအနေနဲ့စီကန်းရှိလာဖို့ရည်ရွယ်တယ်လို့သိရပါတယ်ကျွန်တော်တို့ဘယ်အောင်စပြီးလုပ်မလဲဆိုရင်ဒီအုတ်ထုတ်မဆောင်တာလေးကိုကျွန်တော်တို့စပြီးတော့မှလုပ်မှာဖြစ်ပါတယ်ဒီအုတ်ထုတ်မဆောင်တာလေးကိုကျွန်တော်တို့စလုပ်ပေးခြင်းအားဖြင့်နောက်ပိုင်းမှာကျွန်တော်တို့ကတဖြည်းဖြည်းတဖြည်းဖြည်းနဲ့ပြည့်ပြီးတော့မှဒါပြည်သူတွေသိလာအောင်တက်ပြီးတော့မှဆောင်ရွက်သွားမှာဖြစ်ပါတယ်။အဲအဲ့ဒီနေရာမှာတစ်ချက်တော့ကျွန်တော်တင်ပြလိုပါတယ်။တချို့ကလည်းဘာလို့ဖြစ်လဲဆိုတဲ့အခါကျတော့စံကျေအုတ်ထုတ်ကိုတော့ဖောင်းလာတာဖောင်းလာတယ်။အဲဒါပေမဲ့လို့မေးတိုင်းတို့မတက်ဘူး။သူ့ရဲ့ဥပဒေမှာကျတော့ဘာလာပြောတယ်ဆိုတဲ့အခါကျတော့မေးတိုင်းတို့မတက်ရင်လည်းမဆောင်တကယ်သူယူဆရမယ်လို့ပြောတဲ့သဘောဖြစ်ပါတယ်။အဲ့ဒါကြောင့်မလို့မေးတိုင်းမျိုးမတိုက်ရင်လည်းပဲအဲဒါကဥတို့မဆောင်ဘူးဆိုတဲ့ဟာနဲ့ဒါကျွန်တော်တို့ကရင်းယူဆောင်ရွက်သွားမှာဖြစ်ပါတယ်။ဖန်စီခံထားရတဲ့ရင်ပိုင်ရှင်တွေအနေနဲ့တရားရုံးမှာကိုယ်တိုင်သွားရောက်အမှုရင်ဆိုင်ရမှာဖြစ်ပြီးဆိုင်ကယ်မောင်းနေစဉ်ဆိုင်ကယ်အုတ်ထုတ်မဆောင်မှာကရင်းစည်းကမ်းလမ်းစည်းကမ်းဥပဒေပုံမှန်54ဂါကြီးအရာအရေးယူနိုင်ပြီးဒဏ်ငွေ3000အထိအပြစ်ပေးနိုင်တယ်လို့သိရပါတယ်။ကျွန်တော်မြင့်နိုင်သတင်းပေးပို့ထားတာပါ။